အခန်းသုံးမားလင်ဝန်ခံပါကျွန်တော်နေတော့အရက်ဒီနယူးယောက်မြို့သစ်ဤအလယ်ဘော်လောက်တွင်တည်ရှိလေသည်ကျွန်တော်၏အိမ်မှတမိနစ်လောက်လမ်းလျှောက်လိုက်လျင်မရှင်းလင်းရသေးသောတတော်ကြီးစီသို့ရောက်နေသည်နှွေးပေါက်လျင်ထိုတော်ရဲရှိသစ်ပင်တို့သည်ဝေဝေဆဆရှိကြသည်ထိုတော်ရဲတွင်ရှင့်ငယ်များသည်အတိုက်များလို့၍ရှင့်ကလေးများပေါက်ဖွားကြသည်ထိုတတော်ကို Forest Bath ဟုခေါ်လေသည်ကိုလံဘတ်သည်အမေရိကန်ပြည်ကိုရှာတွေ့သည့်နေ့ကထိုတော်ကြီးတွင်ပြစ်ပေါ်နေသောအခြေအနေတို့မှယနေ့တိုင်ပြောင်းလဲဟန်လက္ခဏာမရှိသေးပေထိုတော်တွင်ကျွန်ုပ်၏ခွေဘလူးကလေး yes နှင့်အတူကျွန်ုပ်သည်လမ်းလျှောက်တွင်ရှိသည်ထိုခွေသည်မကိုက်တက်ရုံသာမကတော်ရဲတွင်လည်းကျွန်ုပ်တို့မှတစ်ပါးတစုံတစ်ယောက်ကိုအလွန်တွေ့ရခဲ့သောကြောင့်ကျွန်ုပ်၏ခွေကိုနှုတ်သီးစီးနှင့်တရေချိုးကိုတတ်မပေးမိကြတနေ့တနေ့အလွန်တကူပြကျင်နေသောမြင်းစည်းပလိတ်အရာရှိတယောက်နဲ့ကျွန်ုပ်သည်ရင်ဆိုင်တွန်းမိကြသည်ပလိတ်ကဒီခွေးကိုနှုတ်သီးစီးနဲ့တေချိုးမတက်ဖဲဘယ်နဲ့ကြောင့်လွတ်ထားရသလဲဒီလိုလုပ်ရင်ဥပဒေကျွတ်လွန်ရောက်တယ်ဆိုတာမသိဘူးလားကျွန်ုပ်ကလေးတန်ခက်ပြပြနဲ့ဟုတ်ကဲ့သိပါတယ်ခဗျာသို့ပေမဲ့ဒီခွေးလေးဟာဒီနေရာမှာဘယ်သူကမှရန်ရှာလိမ့်မယ်လို့ကျွန်တော်မထင်ပါဘူးဘာမထင်ဘူးလဲမင်းမထင်ပေမဲ့ဥပရိကတော့နေမမဟုတ်ဘူးကွာဒီခွေဟာရှင်းပေါက်ကလေးတွေကိုဖြစ်ဖြစ်ကလေးတွေကိုဖြစ်ဖြစ်ကိုက်မယ်မဟုတ်ဘူးလားကောင်းပြီဒီတစ်ခါတော့ချမ်းသာပေးလိုက်မယ်နောက်တစ်ခါဒီလိုတွေ့ရရင်ရုံမှာထုကြေပြီတော့ကောင်းပါပြီဟုကျွန်ုပ်ကဝန်ခံလိုက်သည်ဒိုပလိတ်စကားကိုနားထောင်သည်ကမှန်သည်တို့ရတွင်ခက်တမြနားထောင်နိုင်သည်အဘဲကြောင့်ဆိုတော့ထိုကဲ့သို့နှုတ်သီးစီးထားခြင်းကိုမကြိုက်နိုင်ထို့ကြောင့်ပလိတ်အလစ်တွင်နှုတ်သီးမစီးဘဲနဲ့တချိန်လောက်စမ်းကြည့်ရန်ဆုံးဖြတ်လိုက်သည်အတန်ကြာစွာမြည်သူကိုများမတွေ့ရချေတနေ့တနေ့ကွေးလေးနဲ့ကျွန်ုပ်သည်တောရဲရှိတောင်ပူဇာပေါ်တွင်ရှောက်၍ပြေးနေစဉ်မြင်းစီပလိတ်အရာရှိနှင့်ပြုံးကနေရင်ဆိုင်တူးမိနေသည်ထို့ကြောင့်ပလိတ်အရာရှိကစကားဆ၍ပြောအောင်ပင်မဆောင်နိုင်ပေဆရာကျွန်တော်ဒီတစ်ခါလက်ပုလက်ချက်မိနေပြီကျွန်တော်ပြည့်တွေ့ကျွန်တော်စင်ကြေတွေမပြေးတော့ပါဘူးအရင်တနေ့ကနေပတ်လောက်ကခွေးကိုနှုတ်သီးစင်းမတက်ပြင်ကျွန်တော်ထန်ရိုက်မယ်လို့ဆရာသတိပေးလိုက်ပြီးပါပြီကဲကောင်းပြီဒီလိုပေါ့လူသူလေးပါရှင်းတဲ့အခါကိုခွေးလေးနဲ့ဒီလိုပြည့်ရတာအင်မတန်စင်ရှိတာပဲဟူ၍ပလိတ်ရာရှိကဖြင်းညင်းตาရစွာပြန်ပြောသည်စင်ရှိတာတော့အမှန်ပါပဲသို့ပေမဲ့ဥပဒေနဲ့စန့်ကျင်နေလို့ကိစ္စမရှိပါဘူးလေဒီလောက်ခွေးလေးကလည်းဘယ်သူ့ကိုမှရဲမရှာနိုင်ပါဘူးဟူ၍အရာရှိသည်ကျွန်ုပ်ဘက်မှလိုက်၍ပြောနေသဖြင့်ကျွန်ုပ်ကရှင်ကလေးတွေကိုကြိုက်မှဆိုးရတာရဲ့ဆရာ။ထို့အခါအိုးကို့လူပါလေအသေးဖွဲလေးတွေကိုတကယ်အကြီးကျယ်ကြီးလို့လုံနေပြန်ပါပြီ။ကဲကျုပ်မမြင်နိုင်တဲ့ဟိုးဟိုးကတောင်ကုန်းပေါ်မှာသူ့ကိုစစ်ပြီးတော့ပြေးပါစီဗျာ။အတော်လေးကြာရင်တော့ဒီကိစ္စကိုကျုပ်တို့မေးကုန်ချမှာပဲ။ဟုဘလိတ်ရာရှိကပြန်ပြောသည်။ဒိုဘလိတ်ရာရှိသည်ပုရုဇဉ်ဖြစ်သည့်အတိုင်းရှိသည့်အာဏာလေးကိုပြလိုက်ခြင်းသည်ထို့ကြောင့်ကျွန်ုပ်ကိုကျွန်ုပ်ကိုယ်ကိုင်ကစီး၍အပြစ်တင်လိုက်သောအခါအာဏာပြခြင်းသောစန္ဒာတို့သည်အတော်ကျဉ်တ်သွားကြပြီဖြစ်လေ။ငါချမ်းသာခွင့်ပေးနိုင်သည်ဟုသောတကူးကိုဆက်၍ပြရန်သာရှိတော်သည်။အကယ်၍သာကျွန်ုပ်တွင်အပြစ်မရှိဟု၍ညင်းနေလျှင်ဘယ်လိုဖြစ်မလဲ။တစ်ဖက်နဲ့တစ်ဖက်ညင်းခုန်ကြားမြော့မိမလွဲ့ပေ။ထို့သို့ညင်းခုန်မိကြလျင်ဘာဖြစ်မည်ကိုအဆွေကိုယ်တိုင်သိပါလိမ့်မည်။ဤကဲ့သို့ညင်းခုန်နေမည်အစားကျွန်ုပ်၏အမကိုရရရရဝန်ခံလိုက်သည်ကျွန်ုပ်သည်သူ့ဘက်ကနေပြောသောကြောင့်သူသည်ကျွန်ုပ်ဘက်ကနေ၍ကာကွယ်ပေးသည်ကိုကိုကိုပြန်၍အပြစ်တင်ခြင်းသည်အခြားလူကအပြစ်တင်ခြင်းထက်ခံရမသက်သာပေဘူးလားတပည့်သားကသင်အားပြောမည့်စကားများကိုသင်ကိုယ်တိုင်ကသူမပြောနိုင်ပြီကြိုတင်၍ပြောလိုက်ပါတပည့်သားသည်အသွားပါလိမ့်မည်ထို့အခါတရားလျင်96ယောက်သောသူတို့သည်သင်၏အပြစ်များကိုကာကွယ်၏ကျွန်ုပ်နှင့်ကျွန်ုပ်၏ခွေးလေးကိုပလိတ်အရာရှိကချမ်းသာခွင့်ပေးသည်လို့သင်အားအပြစ်မှချမ်းသာခွင့်ပေးလိမ့်မည်တဖက်သားကိုအလွန်ပြစ်တင်တတ်သောပကြီးကားအယောင်းဝယ်လို့သူကုံတယ်ကြည့်တူကိုမိမိဘက်သို့ပါအောင်ပကြီးဆရာဖာဒီနန်အီဝါရင်အထက်ပါနီးကိုအသုံးပြုခဲ့သည်ကြော်ညာအတွက်ပုံများကိုဆွဲရ၌တိတိကျကျမှန်ကန်ရန်အလွန်ရေးကြည့်လေသည်ဟူသောစကားဖြင့်သူ၏အဖြစ်ပြက်အကြောင်းကိုစာရီပြောပြလေသည်အချို့သောပုံဆွဲဘက်ဆိုင်ရာစာရီတို့သည်သူတို့ခိုင်းသောအလုံများကိုအလင်းမြန်လှုပ်ပေးစေခြင်းသည်
ထို့သို့အမြန်လောက်ရတွင်လည်းအနေအကျင်းမာရွင့်တက်သည်မှာဓမ္မရာပင်ဖြစ်လေသည်ကျွန်ုပ်နဲ့တည်သောပုံဆွဲစာတီးတွင်စာတီးတူးသည်တစ်ဖက်သားကိုအပြစ်ရှာရ၌အလွန်မြေကြီးရှိရှိသည်ကိုတွေ့ဘူးလေသည်ကျွန်ုပ်သည်သူနှင့်တွေ့ပြီးတိုင်းနှလုံးမသက်မသာဖြစ်ရလေသည်ဤသို့ဖြစ်ရခြင်းသည်ကျွန်ုပ်ကိုအပြစ်ရှာသောကြောင့်မဟုတ်သူ၏အပြစ်ရှာပုံကိုသဘောမကျသောကြောင့်ပင်ဖြစ်လေသည်ရမကြမီကထိုစာတီးအတွက်အလုတ်တစ်ခုကိုအလင်းမြန်လုပ်ပေးခဲ့ရဘူးသည်ကျွန်ုပ်၏ပုံကိုသူ့ထံတွင်အပြည့်နောက်ရမကြမီကျွန်ုပ်ထံသို့သူသည်စကားပြောကြေနံဖြင့်အပြည့်တင်စကားပြောကြပြီလေသူ့အလုတ်ခန်းသို့အမြန်လာရန်ခေါ်သည်ကျွန်ုပ်ရောက်သွားသောအခါကျွန်ုပ်မျှော်လင့်ထားသည့်အတိုင်းတွေ့ရသည်စာတီးသည်အလွန်ဒေါပွား၍ကျွန်ုပ်ကိုအပြည့်ရှာရန်ဟန်ပင်လျက်ရှိသည်အဘဲကြောင့်ထိုကဲ့သို့ဆွေးရသည်ဟု၍ကျွန်ုပ်အားဒေါသနှင့်မေးလေသည်ကျွန်ုပ်မှာကလေးလာပြီးဖြစ်သောမိမိကိုယ်ကိုမိမိအပြစ်တင်ရန်ဤကိုအသုံးပြုရန်အခွင့်အကောင်းကျုံသည်ဖြင့်အောက်ပါအတိုင်းပြောလေသည်ဒီလိုဆိုရင်ဖြင့်ကျွန်တော်သိပြီးဆိုးတာပါပဲစင်ကြေတွေပြေးနေမှလည်းဒီအပြစ်ကတော့ချမ်းသာမယ်မဟုတ်ပါဘူးဒီလောက်ကြာကြာဆရာနဲ့အလုပ်လုပ်ဖူးရင်ဆရာဘာကြိုက်တယ်ဆိုတော့ကျွန်တော်သိဖို့ကောင်းပါတယ်အခုလိုမသိတာဟာအင်မတန်မှရှက်ဖို့ကောင်းတာပါပဲစာတီးအမူအရာသည်ရုတ်တရက်ပြောင်းလဲသွားပြီလေကျွန်ုပ်ဘက်ကနေ၍ကျွန်ုပ်ကိုကာဝယ်ပေးသည်စာတီးကဟုတ်တယ်လေဒါသိအေးမကြည့်ပါဘူးအဆိုပေမဲ့ကျွန်တော်ကသူပြော၍အပြည့်ကိုမဆောင်ပဲကြားဖြတ်၍မားရှိတာကောင်းကုန်မကောင်းပါဘူးဘယ်မားပဲဖြစ်ဖြစ်နည်းနည်းလေးမားလိုက်ရင်အကုန်ပြစ်ကုန်တာပါပဲစာတီးသည်ကျွန်ုပ်၏စကားကိုကြားဖြတ်၍ပြောရန်ကြိုးစားပါသေးသည်တို့ရတွင်ကျွန်ုပ်သည်အတင်းဆက်၍ပြောသောကြောင့်သူမပြောသာချေကျွန်ုပ်လည်းပဲအတော်နေရာကြားလျက်ရှိသည်တသက်နဲ့တကူကုကုကိုပြန်၍အပြစ်တင်ခြင်းသည်ဤအချိန်ပထမဖြစ်၍ကျွန်ုပ်ကိုယ်တိုင်လည်းနှက်သက်မိသည်ကျွန်တော်ကဆက်လက်၍ဒီကိစ္စမှာကျွန်တော်ကိုယ်တိုင်ကသတိနည်းနည်းပေါ်သွားပါတယ်ပတ်စံပေးစရာရှိရင်ဆရာဘက်အများဆုံးပေးတာပါပဲဒီတော့အကောင်းဆုံးရစရာရှိရင်လည်းဆရာဘက်ရထိုက်တယ်မို့လားကျွန်တော်ပြန်ဆွဲပေးပါမယ်စာတီးကနေနေနေဘာဖြစ်လို့ဒုက္ခရှာမလဲပြင်ကျင်တာကနည်းနည်းလေးပြင်ကျင်တာပါတို့ပေမဲ့ကိစ္စမရှိပါဘူးသူရဲ့ပြောပြလေကျွန်ုပ်ဤစကားကိုချီးမွမ်းတော်သည်ကျွန်ုပ်ကိုယ်ကိုပြန်၍အပြစ်တင်နေသည်ဖြင့်စာတီးကကျွန်ုပ်အားအပြစ်တင်ရန်အခွင့်မရတော့ရှိစကားပြောကြပြီးနောက်ကျွန်ုပ်ကိုနေလဲစာကြွေးပြလေကျွန်ုပ်ဤစွဲကားအတွက်ချက်လက်မှတ်ကိုထိုးပေးရုံသာမကအလုတ်တက်တစ်ခုကိုလည်းနောက်ထပ်ပေးလိုက်ပါသေးသည်ကိုယ့်အပြစ်ကိုဖုံးကွယ်ရန်အတွက်ပညာရှိဖို့မလိုပညာမဲ့တိုင်းလိုလိုပင်ကိုယ့်အပြစ်ကိုဖုံးတတ်ကြသည်တို့ရတွင်မိမိအပြစ်ကိုဝန်ခံတတ်ရှင်းသည်ဝန်ခံသူအားတာမန်သူတို့ထက်ထူး၍မြင့်မြတ်စေလေသည်ထို့ပြင်လည်းမိမိအပြစ်ကိုဝန်ခံလိုက်ခြင်းအပြင်ထိုဝန်ခံသူတွင်ထူးကဲသောစိတ်အယတာကိုခံစားရလေသည်တရကတစ်ခုကိုဖော်ပြပါဂက်ဒီစပတ်တိုက်ပွဲတွင်အကြီးအကျယ်ရှုံးနေသောအပြစ်ဒဏ်ကိုစက်ဘိုဂျိုကြီးရောဘတ်အီလီသည်သူတယောက်ထဲကျုံ၍ခံခဲ့လေသည်သမိုင်းတည်း၌ရောဘတ်အီလီနှင့်ဆက်လင်း၍ရေးသားထားသောအကြောင်းများတွင်ဤအကြောင်းသည်အလွန်မြင့်မြတ်ဆုံးအကြောင်းပင်ဖြစ်လေသည်။လီဤတသက်တွင်ဤအမားတော်ပုံထက်ကြီးကျယ်သောအမားမရှိခဲ့ပေ။လီသည်အလွန်လွန်စိတ်ပြည့်လျက်ရှိသောကြောင့်တောင်ပိုင်းပြည်နယ်တမကနိုင်ငံများ၏တမရဂျက်ဖာဆန်ဒေးဗီထန်တို့နှုတ်ထွက်စာတင်လိုက်ပြီးလျှင်သူထက်စွမ်းရည်တက်တိပိုရှိသောလူငယ်တူကိုပို့လိုက်ရန်တောင်းပန်သည်လီဒီအကယ်၍သာအခြားတစုံတယောက်အပေါ်သို့ဆက်ရှုံးရသည့်အပြစ်ကိုချလိုက်ပါလေအကြောင်းမျိုးမျိုးပြနိုင်လေသည်ဥဒဟုံသူ၏လက်အောက်ခံပုံများကသူပြောသည့်အတိုင်းမလုပ်သောကြောင့်ရှုံးရသည်ရှေလင်တက်ကိုကူရန်မြင့်တက်သည့်အချိန်မီမရောက်သောကြောင့်ရှုံးရသည်အဆရှိသဖြင့်အကြောင်းမျိုးမျိုးပြနိုင်လေသည်တို့ရတွင်လီဒီမြင့်မြတ်သောလူတယောက်ဖြစ်၍ဤကဲ့သို့တစ်ဖက်သားအပေါ်အပြစ်ချသောကိစ္စမျိုးကိုလုံးမြင်မဟုတ်ပေသူ၏ဆက်တက်များသည်ဆက်ရှုံးရာမှပြန်လာသောအခါသူသည်ကိုယ်တိုင်ထွက်၍နှုတ်ဆက်ပြီလေဒီလိုရှုံးတာငါပြစ်ပါပဲဘယ်သူကြောင့်မှမဟုတ်ပါဘူးငါကြောင့်ရှုံးတာပါပဲဟု၍ပြောလေသည်တမိုင်းအဆောင်ဆောင်ကိုပြန်၍ကြည့်လျင်ဤကဲ့သို့ဝန်ခံရသောစက်ဘုတ်ချုပ်ကြီးမျိုးလည်းအလွန်ရှာမြည်ဖြစ်သည်အက်ဗတ်ဟက်ဘတ်သည်တိုင်းပြည်တစ်ပြည်လုံး၏စိတ်တက်ကိုတက်ကြွအောင်ရေးသားရ၌အလွန်အရေးကောင်းသူတယောက်ဖြစ်သည်သူ၏အရေးသားများတဲ့တွင်အချို့စာချောင်းများသည်တစ်ဖက်သားကိုမခံမရနိုင်အောင်ဖြစ်စေသည်တို့ရတွင်လူများနှင့်ဆက်ဆံရာတွင်အရေးဝါပြီးသားဖြစ်သောကြောင့်သူ၏
အကြီးအသားကိုမခံမရနိုင်တော်သူ၏ရံဘက်များသည်ညာသောအားဖြင့်သူ၏မိတ်ဆွေများပြစ်ကြလေသည်။ဥဒဟုံစာဖတ်သူတဦးသည်ဟက်ဗစ်၏အကြီးအသားများကိုမခံမရနိုင်သောကြောင့်မခံမရနိုင်ချောင်းကိုအသာရေယုံမကအဖက်ကိုဘာကောင်းပဲညာကောင်းပဲအဆရှိသဖြင့်ဆဲရည်တိုင်းထွာခြင်းပြုလို့တော့အခါအဖက်သည်အောက်ပါတိုင်းစာပြန်ရေးမိဖြစ်သည်အဆွေတချိန်ပြန်ပြီးစဉ်းစားလိုက်တဲ့အခါအဆွေမနဲ့တော့စာပိုက်ကိုကျွန်တော်ကိုယ်တိုင်လည်းလုံလုံရရနှက်သက်လာသည်မဟုတ်ပါမနေ့ကကျွန်တော်ရေးသားလိုက်သမျှတော့အရေးအသားကိုယနေ့ကျွန်တော်မနဲ့တော့ပါဤကိစ္စနဲ့ဆက်လင်း၍အဆွေသဘောထားကိုသိရသဖြင့်ဝမ်းသာပါသည်ဒီနေ့နေ့လမ်းကြုံလင်းဤကိစ္စနှင့်ဆက်လင်း၍ဆွေးနွေးရအောင်ကျွန်ုပ်ထံသို့ဝင်ခဲ့စေခြင်းပါသည်သဘောထားယူစွာဖြင့်တင့်ကိုဤသို့ဆက်ဆံသောလူတူအားတင်းသည်မြေကဲ့သို့စိတ်ထားမြင်နေတခါတော့ကကျွန်ုပ်၏အတန်းထဲတွင်အတန်းသားများကိုတယောက်စီထား၍ပြစေသည်ထို့အခါကြံအတန်းသားများကအတန်းသားတူနှင့်ဆက်လင်း၍ဘဲကဲ့သို့ထင်ကြသည်ကိုရေးသားကြားရလေသည်သောစာရွက်များပေါ်တွင်လက်မှတ်မထိုးရသောကြောင့်တန်းသားများသည်မိမိတို့၏ဝမ်းတွင်း၌ရှိသည့်များကိုဘွင်ဘွင်ကြီးဖွင့်၍ရေးကြသည်ထိုအတန်းကိုဖြုတ်လိုက်သောအခါအတန်းသားတဦးသည်ဝမ်းနှင့်ပလက်ဖြစ်ပြီးလင်ကျွန်ုပ်ထံသို့လာသည်အတန်းသားများသည်သူ့အကြောင်းကိုရားစရာမရှိအောင်ရေးသားထားကြသည်သူကိုယ်သူအထင်ကြီးသည်ကြွားလွန်သည်လူများပေါ်တွင်နိုင်လွန်မင်းထက်လှုပ်ချင်သည်အစရှိသဖြင့်ရေးသားထားကြသည်အတန်းသားတယောက်ကမူကားသူအတန်းထဲမှထွက်ခွာသွားရန်ကိုပင်ရေးသားထားလေသည်နောက်တစ်ချိန်အတန်းပြန်တက်သောအခါသူအကြောင်းရေးသားထားသောစာအားလုံးကိုသူသည်ထပြဖတ်ပြသည်ဖတ်ပြပြီးသည့်နောက်ဤသို့ရေးသားသူများကိုပြန်လည်ခြုံချပြစ်တင်လိုသောစန္ဒသည်ကြီးမားလျက်ရှိတော်လဲထိုစန္ဒကိုမြို့သိပ်ထားပြီးလင်အောက်ပါတိုင်းပြောကြသည်အဆွေတို့ငါဟာလူတိုင်းနဲ့မတည့်တာအမှန်ပဲဒီစကားဟာဘယ်နည်းနဲ့မှမမားနိုင်ဘူးဒီစာတွေဖတ်ရတော့စိတ်ထက်မှာအတော်နာမိတယ်ဒါပေမဲ့ဒီစာတွေဟာငါ့ကိုအများကြီးကြိုးရှိစေတယ်ဒီစာတွေဟာငါဝါသနာဆိုးကိုနှိမ်လိုက်ပြီးငါ့ကိုသင်္ကန်းစာတစ်ခုပေးခဲ့တယ်ငါဟာပုထုဇဉ်ပါမင်းတို့လိုမိတ်ဆွေသင်္ကန်းနဲ့နေချင်တာပါပဲငါ့လူတွေချက်ကြစေချင်တာပါပဲမင်းတို့ငါတို့မကူညီကြတော့ဘူးလားလူသူလေးပါးနဲ့ပေါင်းနိုင်အောင်ငါကိုကိုငါဘယ်လိုပြုပြင်ကြရမယ်ဆိုတဲ့စာတွေကိုဒီနေ့ကြားရင်တော့ကျေးဇူးပြုပြီးပေးကြအောင်မယ်လို့ထင်ပါတယ်ရေးပေးကြမယ်ဆိုရင်ငါကိုငါပြုပြင်အောင်အောက်တကယ်ကြိုးစားပါမယ်သူသည်ညာ၍နေခြင်းမဟုတ်ပါဥတဲ့အသေးတဲ့တွင်လှက်လှက်လဲလဲဖြစ်သည့်အတိုင်းပြောသောကြောင့်သူစကားကိုကြားရသောတန်းသားတို့သည်လှက်လှက်လဲလဲဖြစ်ကြလေသည်တနင်္ဂနွေတပတ်လောက်တုန်းကသူအားဝိုင်း၍ဆဲကြတော်လူတစုသည်ယခုအခါတွင်သူနှင့်ညီညွတ်လျက်ရှိကြသည်ပွပွင့်ဖွင့်ပြောတတ်ခြင်းနှိမ့်ချခြင်းတုံတင်ခြင်းသည်ကိုနာယူရန်အသင့်ရှိခြင်းတို့အတွက်သူအားဝိုင်း၍ချီးမွမ်းကြသည်တန်သားတို့သည်သူကိုဝိုင်း၍အားပေးကြသည်အကြံကောင်းကိုဝိုင်း၍ပေးကြသည်သူကိုချက်ဆပြုလာယုံသာမကကူညီခြင်းသောစိတ်ထားများပေါ်ပေါက်လာပြီးဟုတန်သားများကိုယ်တိုင်ကဝန်ခံကြသည်သူ၏ချူသာသောနှုတ်သည်သူ့အပေါ်တွင်ထားရှိသောအတန်းသားတို့၏ဒေါသမိကိုငြိမ့်စေသည်ကျွန်တော်တို့မှန်သောအခါတစ်ဖက်သားတို့ကိုကျွန်တော်တို့ဘက်သို့ပါအောင်ဖြင်းညင်းတာယာစွာဆွဲယူပါကျွန်တော်တို့မှားသောအခါကျွန်တော်တို့သည်ပြောမယုံနိုင်လောက်အောင်မကြာခဏမှားလိမ့်မည်ကျွန်တော်တို့သည်ယုဒဖျောက်မှတ်သောသူများဖြစ်ခဲ့ပါလေကျွန်တော်တို့၏အမှားများကိုလင်းလင်းမြန်မြန်ရရရရဝင့်ခံပါတိုက်ယူခြင်းအားဖြင့်တင်းသည်ဘယ်အခါမှလူတို့လောက်ရမည်မဟုတ်တို့ရတွင်ရှော့ပေးခြင်းအားဖြင့်တင်းမျော်လင့်သည်ထက်ပို၍ရလိမ့်မည်ဟုသောဇကပုံအဟောင်းကိုကောင်းစွာမှတ်သားထားပါလေထို့ကြောင့်ပင်တစ်ဖက်သားကိုတင်းဘက်ပါအောင်ဆွဲခြင်းလင်ဥပရိတမှတ်သုံးကိုမှတ်ထားခြင်းအားဖြင့်တင်း၌ကြိုးချိလိမ့်မည်အကယ်၍တင်းသည်မှားခဲ့ပါလေသူအမကိုလှင်လင်းမြန်မြန်နဲ့လေးလေးနက်နက်ဝန်ခံပါအခန်းလေးသဘောပေါက်အောင်လုပ်ရန်ဤတင်းသည်ဒေါသထွက်သောအခါတစ်ဖက်သားအားတင်းပြောလိုသောအရာများကိုပြောလိုက်ရလင်တင်းမှန်ဘူးကစိတ်ပြေသွားမည်အမှန်ဖြစ်သည်တို့ရတွင်ပြောခန့်ရသူတွင်ဘဲနေနေပါမည်နီ
Then, Jina the Kedu, Jina Naiba Mila. Doda ne Biodo, then eat the ne. Doda ne Jido, then eat Minataru cha, to do the, then bedu, Bale Mila. Then the, then eat, let digo, so ye. Genotanto, Lale, Genogale, then lu, let di so ye, ascend them eh. Doya drin, then the, Genotanto lae, then gay sao, Genoto to do tambi, senza cha. Senza lu, the bojin, quelle cha lien le. Pacha, quelle charale. The bo quelle chetuha, pari surago, genodo consa, tia mabe hu, pio piale. Genodo di, don't it do nisa puya, they muido digo, tuya bami. Tubinle, genodo, the bo quelle do a chemiaga. Nevi, the bo tunido a chemiaga, niajangule, tuya miipi. Genodo ma, don't it do, inyo ludo santane, soe shibali. Genodo di, inyo jaro mi. A jungle, do ya o me, piti, hui, Woodrow Wilson ga, biobuledi. Wilson is cargo, Johnny Rock Felate, boy not on do, shimim hobby. Tongwat sangagun and laka, Colorado nedwe, Rock Felate, boy, a monkaya do the machibi. American be, Lodomamia, the mightwe, Alondia, Jamba poe gondo, the big case saji, tonedwe, peboni di ma, Nanemia jalebi. A jump patient or Ludomamia di Colorado, Midwine, Tangamri ma, Lagago, Boye, Tangri, Shijadi, Togamrigo, Rafaeladi, Ocho Lia Shidi, Ludomamia di, Aloyo Miago, Piersi Piedapin, Setta Miago, Coye, Niniadi etu, Ludomamia Zarudi, Deji Piersi Jadi. Egedo Ludomamia ne, the Nashendodi, the Penne de Pe, Modi do Satamia, Shanja, Ladi, Chaindre, Rafaeladi, Ludomamiago, Tupadu pao, suelo do santa, shilidi. To santa shidi a dine, do the josa chidi. Nigedu josa badani, ido bendi. Rofela di, a lot of mane, ken ken me me, ye yenini piao, yet the tapa one yazoa, bounty sassan be now, lama cons on yane, drizzo ya, ye chain lady. Thro net, drido a cardwain, do biodos cardi, santin labidi. The Chicago bio be now. Anboy Kala, Kesa Miadi, Bimia Dualidi. Robelago, Nemon Piersi on Pantinido, a monta, Lankia Gidi, Nintevi Dualidi. To Zagago Ja Bina, do chicken do, Ginu do, along Bomia Lalidi. Bio Shido Zagamiago, Yenini, Daya Ching and Zar, Biodo Ja, Lodomaro di, along Gina Ja Bile. Drugo Rai, Bien Bien Tantan, Donso Kedo, Laga Dubi and Kesago, Nautama Biodo Be, Alo, Bien Senjadi. ตุยสกาซาบงูจีบามีญะตายาชิงกันดอสกะลุงโดเพ่นตันซาเซ็นทาจาตะนีโรเฟลาสกาเปียวนิดอตุดีอะชามะโหเจนเนงเกคันกะตุโกตะเป็นตะเป็นတွင်จูเซชะวิตัดฉินดอละตะมามะผิดจาวตุยสกามะโกผะยินเต็นดีตริยาบาซีเซนเยดาวันตันซีเสียมะเนตุยสงสกาเปียวอะไนเปนเลตุยอะคากะอะลุตะมามะโกเปียวเซ็งกะลา ခညာတီချီ၍ဖော်ယူခြင်းရှိမည်မဟုတ်ပေ။သူ၏စကားရဲ့တွင်ဤသို့လာရောက်ပြောဆိုရခြင်းကိုဂုံယူပါသည်။အဆွေတို့၏အိမ်များကိုအလက်ပတ်ရောက်ရှိကြပြီးနောက်အဆွေတို့၏တားမရများနှင့်ကလေးများကိုပါတွေးခဲ့ရသဖြင့်ကျွန်တော်တို့ယခုတွေ့ရသည်မှာသစိမ့်အဖြစ်နှင့်တွေ့ရခြင်းမဟုတ်ပါ။မိတ်ဆွေရင်းချများအဖြစ်ဖြင့်သာတွေးကြရခြင်းဖြစ်ပါသည်။နှုတ်နှစ်ဖက်စလုံးကခင်မင်းရင်းဤသို့စိတ်တက်များ ကျွန်တော်တို့ခမရတို့နှုတ်စလုံးဤအချို့အတွက်အဆွေတို့ဤထောက်ထားညတာစွာနှင့်ခွင့်ပြုချက်ကြောင့်သာလျှင်ဤနေရာသို့ကျွန်တော်ရောက်ရပါသည်အစရှိသောစကလုံးများကိုစီလျော်သည့်နေရာတွင်ကြည့်၍ထည့်တော်ပါလေရော်ဖဲလာသည်သူ၏စကားကိုအောက်ပါတိုင်းစား၍ပြောကြလေသည်ကျွန်တော်တသက်တာမှာဖြင့်ယနေ့ဟာအပျော်ဆုံးနေသူနေ့မြတ်ကြီးပါပဲကျွန်တော်ကံနေကြီးအလုတမားကိုစလဲမြားကံနေရရှိများနှင့် ကံဒီရုံးများအားအခုလိုတပေါင်းတစည်းတည်းတွေးဆွန်ရသောအခွင့်အလမ်းကိုကုသိုလ်ထောက်မရရရှိခြင်းသည်ဤအချိန်ဟာပထမဆုံးပါပဲ။ဤကဲ့သို့လာရောက်ရသည့်အတွက်အထူးဂုဏ်ယူချောင်းကိုလည်းကျွန်တော်သက်စာဆိုပါရစေ။ဤကဲ့သို့တွေ့ရခြင်းမှာလည်းကျွန်တော်အသက်ရှင်နေသည်၍မေးနိုင်တော်မည်မဟုတ်ပါ။ယခုအစည်းအဝေးကိုတနင်္ဂနွေနှစ်ပတ်လောက်တုန်းကသာကျင်းပခဲ့ပါလေ။အဆွေတို့အထက်မှလူအနည်းငယ်လောက်ကသာကျွန်တော်
နေကြသောလောတမမြား၏
အချားသို့သွားရောက်နေကြသောလူသမားခေါင်းဆောင်များမှလွဲ၍ကျန်ရှိသောခေါင်းဆောင်များအားလုံးနှင့်လွန်ခဲ့သောဇန်နဝါရီ၏ပတ်ကကိုရိုင်းနီနော့ခရရသည့်အပြင်အဆွေတို့၏တာမယာများနှင့်ကလေးများကိုပါတွေ့ဆုံခဲ့ရသောကြောင့်ယခုတစ်ချိန်ပြန်တွေ့ရ၌ကျွန်တော်တို့သည်သစင်းတရံဆံများကဲ့သို့မဟုတ်တော့ပဲမိတ်ဆွေရင်းချများကဲ့သို့တွေ့ရှိရပါသည်ယခုကဲ့သို့နှုတ်နှစ်ဖက်စလုံးခင်မင်းယင်းနီနေကြသောစိတ်ဓာတ်များ တက်ကြွနေသည့်အခါမျိုးတွင်ကျွန်တော်တို့နှင့်အဆွေတို့နှုတ်စလုံးအကျိုးရှိစေမည်ပြဿနာများကိုတွေ့ဆုံဆွေးနွေးရန်အခွင့်အလမ်းရသည့်အတွက်ကျွန်တော်အများကြီးဝမ်းသာပါသည်ကျွန်တော်ဟာကံမီအရာရှိလည်းမဟုတ်လူသမားများ၏ကိုယ်စားလှယ်လည်းမဟုတ်သည့်အတွက်အရာရှိများနှင့်ကိုယ်စားလှယ်များဆွေးနွေးရာဖြစ်သောဤအစည်းအဝေးသို့ယခုလိုတက်ရောက်ခွင့်ရရှိခြင်းမှာအဆွေတို့၏ထောက်ထားညာတာစွာခွင့်ပြုချက်အရသာလျှင်ဖြစ်
ချင်းများ၏ကိုယ်စားလှယ်ဖြစ်သောကြောင့်အစိုးရ၏အကျိုးနှင့်ကျွန်ုပ်၏အကျိုးသည်တိုက်ရိုက်ဆက်သွယ်လျက်ရှိပါသည်။ရန်သူများကိုမိတ်ဆွေဖြစ်လာအောင်လုပ်ရ၌ဤလိုစကားမျိုးကိုစန်နီမူနာတင်ရန်မကောင်းပေဘူးလား။အကယ်၍ရော့ဖဲလာသည်ယခုကဲ့သို့မပြောဘဲအခြားနည်းနဲ့ပြောသည်ဟုဆိုကြပါစို့။ဥပမာသူသည်တပ်ထုတွင်တူသမများနှင့်ငင်းခုန်လို့ပြီးလျင်ဝန်ထဲရှိသည်မြဖွင့်၍ချလိုက်သည်ဟုဆိုကြပါစို့။သူ၏လေယူလေသိန်းအဖြစ်၎င်းနမိတ်ပြစကလုံးများဖြင့်၎င်းလောသမများအားသူတို့၏တောင်းဆိုချက်သည်မှားသည်ဟု၍ဆွဆွဲပြောဆိုသည်ဟုဆိုကြပါစို့သို့မဟုတ်အခြားသောအကိုအကားမျိုးဖြင့်လောသမများသာလည်းမှားသည်ဟုသောစကားများကိုရော့ဖဲလာသည်ပြောကြသည်ဟုဆိုကြပါစို့ဒုနည်းကိုအသုံးပြုလျင်မြေကဲ့သို့ဖြစ်မည်နည်းလောသမများသည်ပို၍ဒေါသဖြစ်လာလိမ့်မည်သူ့ဘော်တွင်ပို၍အမုန်းကြီးမုန်းလာကြလိမ့်မည်ထို့ကြောင့်သူကိုပို၍ပုံကန်ကြပေလိမ့်မည်။တစုံတရာသောသူသည်သင်တဲ့သဘောထားမှမျှ၍သင်အပေါ်တွင်မေတ္တာပြည့်နေပါလေ။ခရစ်ယာန်အယူဝါဒပြန့်နှံ့နေသောအယက်များအားလုံးတွင်ရှိသည့်ကျမ်းအဆောင်ကိုကိုးကားပြတော်လေ။သင်ဘက်သို့ပါမည်မဟုတ်ပေ။လူတို့သည်မိမိဆွဲလန်းလျက်ရှိသောအယူဝါဒများကိုမပြောင်းလဲခြင်းကြောင့်ကိုအကျဉ်းတန်သောမိဘများ၊လိုက်တစီနှံလို့လိုသောအထက်ရာရှိများနှင့်လင်ယောက်ျများနဘူနဇာလှုပ်တက်သောမိမများသည်ကောင်းစွာတတိချက်အကြပေသည်။တပသားကိုအတင်းကျပ်လိုက်ထက်စီနေစေခိုင်းခြင်းအားဖြင့်သူသည်သူ့အယူအဆကိုစွန့်လွတ်မည်မဟုတ်ပေ။တို့ရတွင်ကျွန်တော်တို့သည်ချူချူတာတာရင်းရင်းနီနီဆက်ဆံပါလေ။ကျွန်တော်တို့အလိုသို့လိုက်ရောလိုသောစိတ်ထားများတပသားတွင်ပေါ်လာကောင်းပေါ်လာပေလိမ့်မည်။နှစ်ပေါင်းတရာကျော်လောက်ကလင်ကွန်းသည်အထက်ထိပ်ပဲမျိုးပါသောစကားကိုပြောခဲ့ပူသည်ပြောသည့်စကားမှာအောက်ပါအတိုင်းဖြစ်သည်။ပြားရည်တစ်စက်သည်မုတ်ခါရည်တကားလန်ထက်ရင်ကောင်များကိုပူ၍ဖမ်းနိုင်သည်ဟူသောစကားပုံမှာရှေ့ကျ၍မှန်လေသည်။လူအရေးကိစ္စတွင်လည်းလူတယောက်ကိုတင်းပတ်သို့ပါအောင်ဆွဲခြင်းလင်တင်သည်သူ၏မိတ်ဆွေဖြစ်ကြောင်းသဘောပေါက်အောင်သူအားရှေ့ဦးစွာပြောပြရလိမ့်မည်။တင်းစကားထဲတွင်သူ၏အသေးကိုဆွဲတော့အောင်လုံးနိုင်သည့်ပြားရည်တစ်စက်ပါပေမည်မြေတို့ဖြစ်စီပြားရည်တစ်စက်သည်တင်းပတ်သို့ပါအောင်ဆွဲရ၌အလွန်အရေးပါလေသည်ခေမယင်းသည်စွာပေါင်းသင်ဆက်ဆန့်ခြင်းသည်အကျိုးရှိမှန်းကိုဒနာရှင်ကြီးများသည်ကောင်းစွာတည်ကြသည်တရကားတစ်ခုကိုပြပန်အပ် White Motor Company တွင်အလုပ်လုပ်နေသောအလုသမား2500တို့သည်လာကတိုးပေးရန်နှင့်အလုသမားအသင်းဆိုင်တစ်ခုကိုဖွင့်ပေးရန်အတွက်အလုပ်ရစဲကြသောအခါဒိုကမ်နီ၏မန်နေဂျာလူကြီးဖြစ်သောရောဘတ်အက်ဘလက်သည်လူသမားများကိုဒေါသဖြစ်ခြင်း၊ကြိမ်ပောင်းခြင်း၊ချိမ့်ချောက်ခြင်း၊ကွန်မြူနတီများဖြစ်ကြသည်ဟုဆွဆွဲခြင်းစသောကိစ္စများကိုမပြုလုပ်ချေ။ဤသို့မလုံယုံသာမကလူသမားများကိုပင်ချီးကျူးခဲ့သည်။လူသမားများ၏စီကံတေဝတ်စွာတပိတ်မှောက်ခြင်းကိုချီးကျူးထားသည့်ဆောင်းပါးများကိုကလီဗလန်သတင်းစာများတွင်ပိုက်ဆံအကုန်ကြခံ၍ကြော်ညာပေးသည်။တပိတ်သမားများပြင်းနေမည်ဆို၍ဘေ့စ်ဘောကစားသည့်ဘတ်တန်24ချောင်းနှင့်လက်အိတ်များကိုမန်နေဂျာကိုယ်တိုင်ဝယ်ပေးပြီးလျှင်ကံပဏီပိုင်သည့်ညီယာလွတ်များတွင်လာရောက်၍ကစားကြရန်လူသမားများကိုဖိတ်ခေါ်ကြသည်။ခရစ်ကတ်ဘောလုံးရိုက်ကစားလိုသောလူသမားများအတွက်ကစားရန်ကွင်းတစ်ခုကိုပင်ငှားပေးထားသည်။ဤကဲ့သို့မန်နေဂျာကိုယ်တိုင်ကခင်မဲသောစိတ်ထားများကိုပြလိုက်ရာတူးမြတ်တာတူးမှာဆိုတဲ့ကဲ့သို့အ
လူသမားများပတ်မှလည်းခေမေတော်စိတ်ဓာတ်များပြလာကြသည်တို့ကြောင့်လူသမားတို့သည်တပြည့်စီများတရွေးငန်းပြများအမိုက်လှဲများကိုငှားပြီးလင်အလုံယုံပတ်လက်တွင်ပွားနေသောမိကျက်ဆံများစက်ကူဆံများဆဲလေးတို့များကိုကျုံပြကြသည်စင်စာကြည့်ကြပြီတော့လာကတူပေးရန်နှင့်အလုံသမားအသင်စိုင်းဒစိုင်းတူထောင်ပေးရန်အတွက်တနာရှင်တို့နှင့်အပြင်းထန်တိုက်ပွဲဆင်နွှဲနေသောအလုံသမားများသည် ကံရီပိုင်မြေကြီးပေါ်တွင်ရှိနေသောမိုက်တဲ့များကိုကျုံပြနေခြင်းကိုသာတွေ့ကြပါလော့အမေရိကန်ပြည်၏တပိတ်သမိုင်းတွင်ဤအဖြစ်မျိုးကိုတခါဘူးမှမကြုံတွေ့ခဲ့ဘူးချေသူတပိတ်ကိစ္စသည်လည်းတဖက်နဲ့တဖက်စိတ်နာကြည်ခြင်းအမျက်ထွက်ခြင်းမဖြစ်ရပဲကြည်ကြည်အေးအေးနဲ့တင်းတွေပတ်အတွင်းပြီးဆုံးသွားလေသည်ဒန်နီယယ်ဝက်စတာသည်အမှုလိုက်အကောင်းဆုံးသောရှေ့နေများတဲ့တွင်တဝူးအပါဝင်ဖြစ်သည် ဤသို့ရှေ့နေကြည့်သူဖြစ်သည့်တိုင်အောင်ရှောက်လဲရ၌ဂျူရီလူကြီးများသဘောတစ်ခုပါပဲလူကြီးမင်းများခမရာဤအချက်သည်စဉ်းစားရန်ကောင်းသောအချက်တစ်ခုဖြစ်ကောင်းဖြစ်ပေလိမ့်မည်ဤအချက်များကိုလက်လူရှုလိမ့်မည်မဟုတ်ဟုရွေကျွန်တော်မျိုးယုံကြည်ပါသည်လူကြီးမင်းများခမရာလူကြီးမင်းများသည်ပုရုဇဉ်တို့၏စိတ်ဓာတ်ကိုကောင်းစွာသိရှိပြီးဖြစ်သည့်အတိုင်းဤအချက်များ၏ရေးကြီးပုံကိုလွယ်လင့်တကူ ညင်နိုင်ကြပါလိမ့်မည်စသောတာယာနာပြောပွဲဖြစ်သည့်စကလုံးများကိုသူ၏ရှောက်လဲခြင်းများတွင်ထည့်သွင်း၍အသုံးပြုလျက်ရှိသည်ငါစကားနွားရဟုသောသဘောမျိုးဖြင့်ပြောလိမ့်မည်ရှိပေတဖက်သားအပေါ်တွင်တင်စည်း၍ပြောလိမ့်မည်ရှိပေတို့ကဲ့သို့တာယာနာပြောပွဲကောင်းသောစကလုံးများကိုပြောတတ်ခြင်းသည်နမယ်ကြီးသောရှင့်နေတူဖြစ်အောင်သူကိုများစွာကူညီပေးခဲ့လေသည်ယခုစာအဖတ်နေသောအဆွေသည်မနေဂျာဘလက်ကက်သို့တပိတ်ကိစ္စကိုပြ
စူးစေကမူအနည်းဆုံးအဆွေငှားနေသောအိမ်လာကကိုမူရှော့ရန်အလိုရှိသည်ကအမှန်ပင်ဖြစ်စေတော်သည်ကဲတာယာနာပြောပွဲဖြစ်အောင်ပြောဆိုခြင်းသည်အိမ်လာကရှော့စေခြင်းသောအဆွေအားမြေကဲ့သို့ကူညီမိကိုတည်ရအောင်အောက်ပါတရကားတစ်ခုကိုဖတ်လိုက်ကြအောင်ဆို OS Trot ဆိုသူအင်ဂျင်နီယာတဦးသည်သူငှားနေသောအိမ်လာကကိုရှော့စေခြင်းသည်သွေးအင်ရှင်များသည်ပြောရမာချာเจ้าကိုလည်းသူသည်ကောင်းစွာသိသည်ဒွင်ရှင်နှင့်ဆက်ဆံပုံကိုကျွန်ုပ်၏တပည့်များအားအောက်ပါအတိုင်းပြောပြဖူးသည်ကျွန်ုပ်ငါထားသောရစ်စိတ်လျင်ကျွန်ုပ်နေသောအိမ်မှပြောင်းတော်မည်ဟုအင်ရှင်ထံသို့အကြောင်းကြားလိုက်သည်ဆင်ဆက်မှုကထိုအိမ်မှကျွန်ုပ်မပြောင်းလိုပေအကယ်၍သာအိမ်လာကလျှော့လျင်ဆက်၍နေခြင်းသည်တို့ရတွင်အိမ်လာကလျှော့ရန်အတွက်မျှော်လင့်ချက်မရှိပေအိမ်လာကလျှော့အောင်အခြားသောအိမ်ငါများလဲစူးစားခဲ့ဘူးလေသည်မြည်သူမျှမောင်မြင်ခဲ့ပြီအိမ်ရှင်သည်ဆက်ဆံရအလွန်ခရင်သူဟုလူတိုင်းကပြောကြသည်တို့ရတွင်ငါဟာမိတ္တပလနီကာကိုတင်ထားသူတယောက်ပဲငါနည်းတွေဘဲနဲ့နေမလဲဆိုတာအဖိုးကြီးကိုစမ်းကြည့်အောင်ပဲဟုကျွန်ုပ်ကိုကျွန်ုပ်ပြောမိလေသည်ကျွန်ုပ်၏စာကိုရရှိသောအခါအိမ်ရှင်နှင့်သူ၏မန်နေဂျာသည်ကျွန်ုပ်ရှိရာသို့လိုက်လာကြသည်ကျွန်ုပ်သည်ကျွန်ုပ်၏အိမ်တကားဝ၌အလွန်ရှင်ပြဖို့ရသောနှုတ်ဆက်ခြင်းမျိုးဖြင့်အင်ရှင်ကိုတွားရောက်ကြိုဆိုသည်စကားကိုအတော်လေးဖောင်လောက်အောင်ပြုံးပြုံးရွှင်ရွှင်နဲ့ပြောလိုက်သည်တို့ရတွင်သူ၏အင်လာကကြီးချောင်းကိုစားရမပြောဘဲသူ့အင်ကိုဘလောက်နှစ်ချိုက်သည်ဟုသောစကားမှအစပြု၍ပြောလေသည်ယုံမာတော့အင်ရှင်ကိုထောက်ခံဆရာရှိလျင်စေရောကိုပါထောက်ခံ၍ချီးကျူးဆရာရှိလျင်ရဲရဲရော်ရော်ချီးကျူးလျက်ရှိပါသည်သူ၏အင်ဆောက်ပုံကိုချီးကျူးပြီလျင်ဤအိမ်တွင်အ ਨੇ ဆုံးနောက်တစ်နှစ်ဆက်၍နေလိုပါတော့လဲမတတ်နိုင်သောကြောင့်ပြောင်းရွှေ့ရတော်မူဖြစ်ကြောင်းအင်ရှင်အားပြောပြသည်အင်ရှင်သည်ဤကဲ့သို့အပြောမျိုးကိုမြည်သည့်အိမ်ငှားထံကမှမကြားခဲ့ဘူးချေထို့ကြောင့်ကျွန်ုပ်၏ယင်းသည်ချူတာသောစကားကိုကြားရသောအခါရုတ်တရက်ဘာကိုလုံးရမယ်မှန်ပင်မသိချတော့ပေထို့နောက်အင်ရှင်သည်သူ၏ဒုက္ခများနှင့်တကွစူပူတတ်သောအိမ်ငှားများ၏အကြောင်းများကိုပါကျွန်ုပ်အားပြောပြသည်အင်္ဂါတယောက်ကမူသူထံသို့စာ14ဆောင်တိုင်အောင်ရေးသားခဲ့ရာထို့နှင့်အချို့တို့မှာအင်ရှင်ကိုစော်ကားသောစာများဖြစ်သည်အခြားအင်္ဂါတယောက်ကမူသူနေသောအခန်း၏အပေါ်တက်တွင်နေသောသူကိုအဲ့ဒီအခါမဟုတ်စေရန်အင်ရှင်ကတားမပီးလျင်အင်္ဂါသည်ရေးမစေခင်အခြားအင်သို့ပြောင်းဆင်းမီအစရှိသောစာမျိုးကိုရေးသားခဲ့ဘူးသည်ကျွန်ုပ်အင်ကိုအဆွေလိုကြည်ကျင်နက်နက်ရှိတဲ့အင်္ဂါမျိုးနဲ့တွေ့ရတာကျွန်ုပ်အင်မတန်စိတ်ချမ်းသာပါတယ်ဟူ၍အင်ရှင်သည်ကျွန်ုပ်အားပြောလေသည်ထို့နောက်ကျွန်ုပ်ကိုယ်တိုင်ကအ
ိန်လာကရှော့ရန်မတောင်းမရဘဲနဲ့သူကစ၍အိန်လာကကိုအနှဲငယ်လျှော့ပေးမည်ဟုပြောသည်ကျွန်ုပ်သည်သူပြောသည့်နှုံထက်ထပ်၍လျှော့စေခြင်းသေးသည်ထို့ကြောင့်ကျွန်ုပ်တတ်နိုင်သည့်အိန်လာကနှုံကိုပြောတော့အခါဘာမှမငြင်းဘဲအိန်ရှင်သည်သဘောတူလေသည်ကျွန်ုပ်အိမ်မှထွက်သွားကနေကျွန်ုပ်ဘက်သို့လှည့်၍အိမ်ကိုပြန်ပြင်ပေးစီခြင်းသည်ပြောတော်ဟုထပ်မံပြောသွားလေသည်အကယ်၍ကျွန်ုပ်ကသာအခြားအိမ်ကများအသုံးပြုသောနည်းကိုအသုံးပြုခဲ့ပါလေထို့သူကဲ့သို့ပင်ရှုံးမီမှာအမှန်ပင်ဖြစ်သည်ကျွန်ုပ်အောင်မြင်ခြင်းသည်ရင်းရင်းနှီးနှီးချင်းချင်းနားနာဆက်ဆံပေါင်းသင်းခြင်းကြောင့်ပင်ဖြစ်ပေသည်နောက်ထပ်တရကားတစ်ခုကိုကြည့်ကြအောင်စုဤအချိန်တွင်မိမတယောက်၏အကြောင်းကိုတွေ့ရပေမည်ထိုမိမသည်အထက်တန်းစားမိမတူဖြစ်၍သူသည်အခြားမဟုတ်လောင်အိုင်လန်အရက်ရှိပင်လယ်ကမ်းခြေပေါ်တွင်စောက်ထားသော Garden City တွင်ဝင်းချံပိုင်ရှင် Miss Dorothy D ဖြစ်သည်သူ၏ထုတ်ပတ်ဒီကိုနားထောင်ကြအောင်စုကျမ၏မိတ်ဆွေတစုကိုရမ်းမကြသည်မီကနေလေစာကျွရန်အိမ်သို့ဖိတ်ခဲ့သည်မိတ်ဆွေများသည်လူကုန်တန်များဖြစ်သောကြောင့်စပွဲတွင်အားလုံးချော့ချော့မော့မော့ဖြစ်စီခြင်းသည်ဤကဲ့သို့အဲ့ခံပွဲတွင်ဟိုတယ်မှုအမီသည်ကျမကိုများစွာအကူအညီပေးခဲ့ဘူးလေသည်တို့ရတွင်ထိုအဲခံပွဲမူကပေါ့ပေါ့ဆဆလုပ်ခဲ့သည်နေလေစာစားပွဲသည်စိတ်တိုင်းကြမဖြစ်ခဲ့ပေထိုစားပွဲတွင်အမီကိုလည်းမမြင်ရပေကျမ၏ဧည့်သည်အားလုံးအတွက်ထိုစပွဲတို့တယောက်တည်းကိုသာလွတ်လိုက်သည်ထိုစပွဲတို့ကလည်းလူကုန်တန်များကိုမြည်ကဲ့သို့စပွဲထိုးရမှန်မသိချေကျမ၏အထူးဧည့်သည်ကိုနောက်ဆုံးမှစပွဲထိုးလေရှိသည်တခါလဲပကံပြားကြီးတဲ့တွင်ဆလတ်ရွက်လေးတရွက်ကိုသာထည့်ထား၍ထိုဧည့်သည်ရှိတွင်ချပေးခဲ့သည်အသားတွေကလည်းမနှုမနက်အာလူကြော်များကလည်းစီတွေရွှဲနေသည်ကျမကလည်းအတမ်းမသိဒေါသဖြစ်လျက်ရှိသည်ဧည့်သည်များရှိနေသည့်အကြောင်းသာဟန်လှုပ်၍ပြုံးနေရသည်အမီကိုတွေ့လင်မူကားဝမ်းနည်းရှိသည်များတို့ကိုအကုန်ထုတ်၍ကျိန်းပေါင်းလိုက်အောင်မည်ဟုအမြဲတရိယလျက်ရှိသည်ထိုဧည့်ခံပွဲကိုဘလုံးနေ့တွင်ကျင်းပ၍နောက်တနေ့ညတွင်လူများနှင့်ပေါင်းသင်းဆက်ဆံဤများအကြောင်းကိုပြောပြမည်တရားပွဲသို့ကျမတက်ခဲ့ရပါသည်ဒုတိယပွဲများကိုနာနေစဉ်အမီကိုကျိန်းမောင်းလျင်အဖို့ဖြစ်မှာပဲဟူ၍စဉ်းစားမိသည်ကျိန်းမောင်းလိုက်လျင်သူသည်စိတ်ထက်တွင်အောက်သို့သို့ဖြစ်ပြီးလျင်ကျမကိုမုန်းခြင်းသာလျင်အဖက်တင်လိမ့်မည်တို့များမကသည်နောင်ကိုကျမအားကူညီခြင်းသောစိတ်ထားများအားလုံးလွင့်ပြောက်ကုန်လိမ့်မည်နောက်တနေ့တွင်အမီကိုတွေ့လေသည်သူကိုကျိန်းလိမ့်မည်ထင်သောကြောင့်သူသည်မျက်နှာစူးလျက်ရှိသည်အမီမင်းမရှိတော့အဲခံရတာတိတ်နာတာပဲကွယ်နယူးယောက်မြို့မှာရှိတဲ့ဟိုတယ်မှုတွေထဲမှာမင်းဟာအကောင်းဆုံးပဲဘုရုံနေတုန်းကဖြစ်တာတော့ဘယ်တတ်နိုင်မလဲကွာအစာတွေကိုမင်းကိုယ်တိုင်ဝယ်ပြီးချက်တာမှမဟုတ်ပဲအမီကရှင်ပြလာပြီးနောက်ဟုတ်တယ်မမကြီးမိဖို့ကြောင့်တည်းကချက်တဲ့ကောင်တွေကိုယ်တိုင်မှားတာကျွန်တော်အပြစ်မဟုတ်ဘူးမမဒီပြင်အဲ့သေးတွေကိုအဲ့ခံပွဲတွေကိုလည်းချိန်ထားသေးတယ်အဲ့ဒီဟာတွေကြရင်မင်းကိုယ်တိုင်ကူညီရလိမ့်မယ်မိဖို့ကြောင့်တွေကအကောင်တွေကိုတော့နောက်တစ်ချိန်လောက်ထပ်စမ်းကြည့်ရရင်မကောင်းပေဘူးလားဟိကောင်းပါတယ်မမနောက်တစ်ချိန်ဆိုရင်တော့ဒီလိုမဖြစ်ရပါဘူးရက်သက်တစ်ပတ်တစ်ပတ်လောက်ကြာတော့အခါနေလေစာစားပွဲတစ်ခုကိုကျမတို့ရဲ့အိမ်တွင်ထပ်မံကျွေးပါသည်အင်းလျာများကိုအမီနဲ့ကျမတို့နှစ်ယောက်စီမံကြသည်သူအတွက်အပူကြီးကိုတဝက်ဖြတ်လိုက်သည်တို့ရတွင်ဘုရုံနေ့ကသူကျွလွန်ခဲ့သောအပြက်များကိုစိုးစင်းမြမဖော်ပြခဲ့ပေဓမင်းစားကန်တဲ့သူဝင်လာကြသောအခါစပွဲပေါ်တွင်အမေရိကန်အလှနှင်းစီပန်းပွင့်များဖြင့်အလှပြင်ထားသည်ကိုတွေ့ရသည်အဲခံပွဲကိုအမေကိုယ်တိုင်အမြဲစောင့်ချက်လျက်ရှိသည်ကိုတွေ့ရသည်အကယ်၍ထိုနေ့ကကျမအဲခံနေသောသူမှာမိဖုရားကြီးဖြစ်လင့်ကစားထိုထက်တိုး၍ကောင်းအောင်သူသည်ပြုစုနိုင်တော့မည်မဟုတ်ပေ။အင်းလျာများသည်လည်းအလွန်ကောင်း၍ပူပူနွေ့နွေ့ရှိသည်။စပွဲထိုးများမှလည်းအပြစ်တစုံတရာမရှိချေ။ရခင်ကားကဲ့သို့စပွဲထိုးတယောက်မဟုတ်ဘဲ၄ယောက်စပွဲထိုးကြလေသည်။အင်းလျာကောင်းများကိုအမီကိုယ်တိုင်စပွဲထိုးလေသည်။ကျမတို့ထမင်းစားပွဲမှထားကြတော့အခါကျမ၏အထူးဧည့်သည်ကရှင်ဒီဟိုတယ်မှုကိုညို့များထားသလား။တလောက်ခရီးဆိုင်တာမျိုးကိုတခါဘူးမှမတွေ့ဘူးဟုကျမကိုမေးပါသည်ညှို့ထားသည့်စိုးသောစကားသည်မှန်ပါသည်တို့ရတွင်အခြားအရာများနဲ့ညှို့ထားခြင်းမဟုတ်ပါခင်ခင်မင်မင်ရင်းနှီးနှီးပေါင်းသက်ဆက်ဆံခြင်းဖြင့်ညှို့ထားခြင်းဖြစ်ပါသည်
Nepal atau Jalau ka anam yau misery pinet duen. Jano di senyap pemain zua pandem apa be dolang ligu piayu cangte kaya sen kaga tani tanai nina tane lina ta. Tegu pianca di tanai tegu gu pakai budi beduga buyu tegu cidni hu asam pianca ya duen. Lina ta ka jano di tente buyu tegu cijangu piami. Ohoga po enji wabi lan shao la re ludiago nien nem ho la. Tu enji gu chobi ao, ten te mien ao lobya me hu piyo li di. Tojao, nina da di, ten jare duen ata kwe yu ni ya. Lina da di, le bien montai, cha lu mta tai ka lai di. Do ya duen, le tai bien la li li, wata do enji gu tu yao cha di, sui si li li piyo di. Na so na lina da di, le shao la ya di. To ka, nina da di, တင်ကြားထဲမှာထွက်လာပြီလေသူလူလင်ပေါ်သူတဖြည်းဖြည်းပူဇပြူလာလေသည်လူလင်လဲသူ၏နဖူးမှချွေးမြားကိုတုတ်၍သူ၏အင်ဂျီကိုဆွဲချော့ပြလိုက်သည်ထိုအခါမှအဆွေလင်နာသာဒေါသတဲ့မြတ်တာသည်တကူပူ၍ကြီးပြီသည်ဟူ၍နေနာသားကလင်နာသားကိုပြောပြပူသည်အထက်ပါထန်နာ၏လေးကိုဖျက်ရသည့်အချိန်ခါလောက်ကထိုထန်နာ၏တွင်ပါသောဆုံးမစကား၏မှန်ကန်ခြင်းကိုဘော့စတွန်မြို့တွင်ဖြစ်ဖြစ်နေသောအချင်းရာတစ်ခုက တသက်ခံလျက်ရှိသည်ဒေါက်တာအေအေပီဆိုသောဆရာဝန်တဦးသည်ဘော့စတွန်မြို့တွင်ဆေးကုလျက်ရှိသည်သူဆရာဝန်သည်အထက်ပါထန်နာ၏လေးကိုကျွန်ုပ်ဖတ်ကြားရသည့်အချိန်မှနှစ်ပေါင်း30မြောက်ကြာသောအခါကျွန်ုပ်၏တပည့်အရင်တစ်ယောက်ဖြစ်လာလေသည်ထိုစဉ်အခါကသူအဖြစ်အပျက်ကိုအောက်ပါတိုင်ကျွန်ုပ်အတန်းထဲတွင်သူကိုယ်တိုင်ပြောပြပူလေသည်ထိုအခါကဘော့စတွန်မြို့ရှိသတင်းစာများထဲတွင်ပရိသတ်တွေကိုကြားနာစွာ ဖြစ်စီပေးနိုင်သည်ဆိုသောကြောင့်ညာများအာတုစေဟုအမိတက်၍ထားသောစေအတုရောင်ကြောင့်ညာများနှင့်စေဆရာအတုရောင်များ၏ကြောင့်ညာများဖြင့်ပြည့်နှက်လျက်ရှိပါသည်။ယောက်ျားများနှင့်သက်ဆိုင်သောယောဂများကိုကုသပေးနိုင်သည်ဟုကြောင့်ညာပြည့်လင်စင်ဆက်မာကမြည်သည့်ယောဂါကိုမျှကုမပေးနိုင်ဘဲဝေဒနာရှင်များကိုခမည်းတော်ယောက်ျားဘဝတုန်းကနေနေပြီ။နည်းနည်းလေးလူတော့တယ်အစရှိသောစကားလုံးတို့ဖြင့်6လံပြည့်လင်ငွေကိုသာအယမိညှို့လေရှ
yoga mabiao di bin, ngaro, yojabo, don't know mabe hu yi, citizen yoga bin, taman doladi. Breda nigo janazwa, piersi bin and the sudo ja. Thru letter to Mima bong miao miazwa, deji piersi jadi. To do, pumi di a to it, a chu sea do sea yang miamuga, tangui and nenge, sang yi, dolaga. Osa shido nanga the mai, a kuni apin dolaga, a piema, chanda ya, ya jali di. To sea do sea yang miane, see to miago, yondo do miai, the yambo doma, tenidisha, so wala di, pieto ja. Boston Mushi, Luji Lugamyadi, Tayui, a GJ, Supu, Gangojadi. Diao Siam Yagale, Simyamani, Trenza Siam Yago, Pietin Shumchajadi. Yuya Miago, Samuel Jado, Demya, Gode Jimya, Gomari Demya, Jahamya, Delumya Demyadi, Deni Dinyote, Wan Yue, Supu, Gangojadi. Doyadre, Duroi Supu Moody, a Chini Miada Pieti. Ejonya Mugu, မတရားကြော်ညာအဖြစ်ဖြင့်ပိတ်ပင်ပေးရန်ဥပရိပြုလွတ်တော်တွင်အပြင်းထန်စူးစမ်းကြတော့လေဝေမျက်နှာလိုက်တော့အမှန်များပြောကားကြောင့်ထိုစူးစမ်းချက်သည်လေလဟတ်သက်ဖြစ်ခဲ့ရသည်ထိုအချိန်ခါကဆီယောင်ပီသည်မဟာဘော့စတန်ခရစ်ယာန်ကြီးပွားရေးအသင်း၏မြို့သားအကောင်ဖွဲ့မှလာရကလူကြီးဖြစ်လေသည်ထိုအဖွဲ့ကလည်းပဲတပ်ပါနေသူဝိုင်းဝန်းကန့်ကွက်ခဲ့သည်သို့တော်ဘာမျှမထူးခြားချေထို့ကြောင့် သူမတူတော်များကိုနှိမ့်နှင်းရန်ကိစ္စများမျောလင့်ချက်နှင့်လုံးဝကင်းရတော်မည်အခြေသို့ရောက်ခဲ့လေသည်တညတနိုင်၎င်းကြောကြောတွင်ဒေါက်တာဗီသည်ရှေ့အခါကဘော့စတန်မြို့ရှိမြေသူတူးတယောက်မျှမစင်းစားခဲ့ဘူးသောနေတစ်ခုကိုတွေးမိသည့်အတိုင်းဆောင်ရွက်ရန်ကြိုးစားသည်သူ၏နေ့မှာဒေါသနှင့်စူပူကန့်ကွက်သောနေမျိုးမဟုတ်ဖြောင်းဖြတ်ပြောဆိုနေပင်ဖြစ်လေသည်သူ၏နေ့မှာသတင်းစာပိုင်ရှင်များကိုယ်တိုင်ကအဆိုပါ
ဘော့စတန်ဟာရီသတင်းစာပိုင်ရှင်ထံသို့စာတစောင်ရေးလေသည်။ဒုစာရက်တွင်ဘော့စတန်ဟာရီသတင်းစာကိုဆရာဝန်သည်မြည်မြအထင်ကြီးကြောင်းဒုသတင်းစာကိုသူကိုယ်တိုင်အမြဲဖတ်ကြောင်းဒုသတင်းစာ၌ပါသောသတင်းများသည်မြည်မြအပြစ်ကင်းကြောင်းကောင်းကြီးပိုင်းသည်လည်းအလွန်ကောင်းကြောင်းမိသားတစုဖတ်ရန်အတွက်အဖို့မဖြတ်နိုင်အောင်ကောင်းကြောင်း
သူသဘောအရဆိုလျင်ထိုသတင်းစာသည် New England ပြည်နယ်တွင်အကောင်းဆုံးသတင်းစာဖြစ်၍ American တပြည်လုံးရှိသတင်းစာကောင်းများတွင်တစ်စောင်းပါဝင်ဖြစ်သည်ဟုအထင်ရှိကြောင်းအဆရှိသူတို့ကိုရေးသားပြီးနောက်ဆက်လက်ရေးသားသည်မှာအောက်ပါအတိုင်းဖြစ်သည်တို့ရတွင်ကျွန်တော်ဤတငယ်ချင်းတူမှာသမီးငယ်တယောက်ရှိပါသည်လွန်ခဲ့သောညကသူ၏သမီးလေးသည်ပြည်တံတီဖြစ်ပြီးမည်ဟုသောအဆွေဤသတင်းစာထဲမှကြော်ညာတစ်စောင်းကိုသူအားကျဲလောင်စွာဖတ်ပြပြီးလင်ထိုကြောင့်ညာစာတဲ့၌ပါသောအချို့စကားလုံးများ၏အသေးပေကိုမေးသည်ဟုကျွန်တော်အားပြန်ပြောပါသည်ထို့သို့မေးသောအခါဖခင်ဖြစ်သူကျွန်တော်၏တငယ်ချင်းမှာအတော်ပင်မျက်နှာထားခက်ပြီးလျင်အနေရထိုင်ရကြက်သွားပါသည်သူသမီးကိုမြေကဲ့သို့ပြန်၍ဖြေရမည်မသိရှာပေအစိုးရသတင်းစာကိုဘော့စတွန်မြို့ရှိလူကုန်တံများ၏အိမ်တိုင်း၌ဖတ်ကြပါသည်အကယ်၍ကျွန်တော်တငယ်ချင်း၏အိမ်တွင်ထက်ပါချင်းရာမျိုးဖြစ်ဖြစ်ခဲ့ပါလေအချာသောလူကုန်တံများ၏အိမ်၌လည်းဤကဲ့သို့ဖြစ်တံကောင်းသည်မဟုတ်ပါလောအစွေတွင်လည်းကဲ၍တမိလိတယောက်ရှိခဲ့ပါလင်ဤလိုကြောင်ညာမျိုးကိုဖတ်ကြားရန်အတွက်အစွေသည်ခွင့်ပြုနိုင်ပါမည်လားအကဲ၍အစွေဤတမိလိသည်ဖတ်မိသောကြောင့်အစွေအားထိုကြောင်ညာများ၏အကြောင်းကိုထပ်ပါနေအတိုင်းမေးခဲ့သည်ရှိသောအစွေသည်မြည်ခဲ့သို့ပြန်၍ဖြေဆိုပါမည်နည်းအချာအဖက်ဖက်တွင်ပြည့်စုံပြီးဖြစ်သောဤကဲ့သို့သတင်းစာကောင်းတစ်စောင်တွင်ဖခင်များကိုယ်တိုင်ကသမီးများကောက်ယူ၍ဖတ်မိကိုတထိတ်ထိတ်နှင့်ဖြစ်နေသောထိုကြောင့်ညာမျိုးပါရှိနေသည့်အတွေ့ကျွန်တော်ဝမ်းနည်းရပါသည်အစိုးရသတင်းစာကိုဖတ်သည့်အခြားလူများကလည်းယခုကဲ့သို့ကျွန်တော်စိတ်မချမ်းမြေခြင်းဖြစ်ရသလိုပဲဖြစ်ကြလိမ့်မည်ဆိုလျင်မှားနိုင်မည်လောအဆရှိသဖြင့်ရေးသားပြီးလျှင်ထိုစာကိုပို့လိုက်ပါသည်နောက်နေ့ကြသောအခါဘော့စတန်ဟာရယ်သတင်းစာပိုင်ရှင်ထံမှဆရာဗီထံသို့စာတဆောင်ရောက်လာပါသည်ဆရာဝန်သည်ထိုစာကိုနှစ်ပေါင်း30လောက်ကောင်းစွာတင်ထားပြီးနောက်ကျွန်ုပ်အတန်းသားတူဖြစ်လာသောအခါကျွန်ုပ်အားထိုစာကိုပေးလေသည်ထိုစာ၏ရက်စွဲမှာ1904ခုနှစ်အောက်တိုဘာလ23ရက်ဖြစ်လေသည်စာရီထံသို့17ရက်နေ့နေဆက်နှင့်ပေးပို့လိုက်သောစာအတွေ့ဂျေစုအထုတင်ပါသည်ထိုစာထဲတွင်ပါရှိသောကိစ္စနှင့်ဆက်လျက်ကျွန်တော်လည်းပဲစဉ်းစားလျက်ရှိရာထိုစာကိုရသောအခါတွင်မှမြည်သူမြည်ပုံလောရမြည်ကိုတနိဋ္ဌံချဖြတ်ပါသည်ယခုတင်းနာနေကအစပြု၍ဘော့စတန်ဟာရယ်သတင်းစာထဲမှညဉ့်ဉန်းသောစာပေများကိုလုံးလုံးရရဖြုတ်ပစ်လိုက်ပါတော့မည်ယခုအချိန်ကာလတွင်တခါတည်းဖြုတ်မပစ်နိုင်သေးသောစေးကြောင်ညာများကိုလည်းမောင်းနှင်းနှမသားနှင့်အမိဖတ်ရှုနိုင်အောင်ကောင်းစွာပြုပြင်၍ထည့်သွင်းပေးပါမည်ဤကိစ္စတွင်ကူညီပေးသည့်အတွက်ကျေးဇူးတူထင်ရှိပါသည် W E F Scare ထုတ်ဝေသည်ဣသောသည်ယေရှုခရစ်မမွေးမီနှစ်ပေါင်း6ရောက်လောက်ကကရုဆက်ဘုရင်ဤနန်းတော်တွင်ခါစားရသောဂရိငွေဝကျွန်တူဖြစ်၍ကဘာတီမိဒန်နာယီများကိုရေးသားခဲ့ပို့သည်နှစ်ပေါင်း2500လောက်ကအေသင်မြို့တွင်သူသဘောနှင့်ဆက်လင့်၍သူရေးခဲ့သောဒန်နာယီတို့သည်ယခုအချိန်ထိမြည်သည့်နေရာ၌မဆိုမှန်ကန်လျက်ရှိလေသည်လေနသားထက်နေနသားသည်တင်းဤအင်ကြီးကိုပို့၍လှင့်မြန်အောင်ချွတ်ပြက်စေနိုင်သည်ညတာချင်းအင်းနီနီပေါင်းတဲ့ဆက်ဆံခြင်းနဲ့ချင်းမွန်ထောမနာပြုခြင်းတို့သည်လူတယောက်ဤစိတ်တက်ကိုပြောင်းအောင်လုပ်ရ၌ခရစ်ယာန်ဘာသာကိုးကွယ်သောနိုင်ငံများအားလုံးရှိလူအပေါင်းဝိုင်း၍စုပူကန့်ကွက်ကြခြင်းထက်အရေးပါလေသည်။ပြားဤတစ်စက်သည်မုတ်ခါရီတကားလန်ထက်ရင်ကောင်များကိုပူပြီးဖမ်းနိုင်သည်ဟူသောလင်ကွန်းဤစကားကိုမမေ့ပါလေနှင့်။တင်ပသူပါအောင်တစ်ဖက်သားကိုစွဲယူခြင်းပါလေ။ဥပရိသအမှတ်၄ကိုမမေ့ပါနဲ့။ချူချူတာတာနဲ့စပါ